မင်္ဂလာပါကျမတို့ PDC computer training တင်တန်းမှကျူစွာပါတယ်။ရှောင်းပေဆောင်ဖာမရာ PDC တင်တန်းခင်ကြီးအထောရေ။ကဲအားလုံးပဲမင်္ဂလာပါ။ပြီးခဲ့တဲ့ဗီဒီယိုမှာတော့ဆရာတို့ဒီဘက်ဗီဒီယို home out မှာရှိတဲ့ဇာ16ခုပြောခဲ့ပြီးသွားပါပြီ။ဘာလဲဆိုတော့ text highlight color ကနေပြီးတော့ဆရာတို့က super subscript subscript အထိပြောတာလေးကိုလေးလာပြီးခဲ့ပြီခုဒီနေ့ဗီဒီယိုမှာနည်းနည်းလေးဆက်သွားခြင်းပါတယ်ဆရာတို့စာအုပ်ထဲအတိုင်းလေးပဲသွားခြင်းပါတယ်ဘာလဲဆိုတော့ဆရာတို့ကဒီမှာဘာရှိလဲဆိုလို့ရှိရင်စဆချင်းဆရာတို့ paragraph တစ်ခုမှာရှိနေတဲ့ DC ဆိုတဲ့ဟာလေးကိုဆရာတို့က drop capital လေးလုပ်ခြင်းပါတယ်အဲ့ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဆရာတို့ကအရင်ဆုံးဘာလုပ်မလဲဒီ paragraph တစ်ခုလုံးကိုဆရာ select လုပ်လိုက်မယ်ဟဲ့လားပြီးလို့ရှိရင်ဘာလုပ်လဲ insert ပြီးတော့လို့ရှိရင်ဆရာတို့ကဒီမှာရှိတဲ့ drop gap ဆိုတာလေးကိုဆရာတို့တွားပါတယ်ဟုတ်ပြီနော်ဒီနားမှာပါရှိလဲပြန်ပြောမယ်ပြန်တွားလဲ paragraph တစ်ခုလုံး select လုပ်တယ်ပြီးရင် insert ထဲကဆရာတို့က drop capital ဆိုတာလေးတွားတယ် drop capital ပြီးတော့ဆရာတို့က drop ဆိုတာလေးလုပ်လိုက်တယ်တွေ့လားအဲ့မှာဆရာပါရှိလဲဆိုရင် none ရှိမယ် drop ရှိမယ် emergence ဆိုတာရှိမယ်အဲ့တော့ drop ဆိုတာကဆရာတို့ဘယ်နှလိုင်းရောက်လာလဲဆိုရင်ဒီမှာ1 2 3ဆိုပြီးတော့3လိုင်းကြာလာဟုတ်ပြီနော်ပြီးလို့ရှိရင်နောက်တစ်ခုက margin ဆိုရင်ဒီမှာရှိတယ်ဘေးမှာရှိတယ် margin လေးကိုဆရာတို့ဆွဲထုတ်သွားတယ်သူကပြန်လို့ကြည့်မယ်နော်အဲ့တော့တချို့ပြဿနာရှိတယ်ဘာလဲဆိုတော့ဆရာတမီးတို့ကျွန်တော်တို့ဒီမှာဒီဟာကြီးကမှိန်နေတယ်ဘာမှလုံးလုံးမရဘူးဆရာလို့ပြောလို့ရှိရင်ဆရာအများနဲ့ဆရာပြန်မေးတဲ့မေးခွန်းတစ်ခုပဲရှိပါတယ်ဘာလဲ select လုပ်ထားမယ်ပြီးတော့လို့ရှိရင်ဆရာတို့ဘာလဲ drop capital လုပ်လိုက်မယ်ပြီးရင် drop လုပ်လိုက်မယ် select မလုပ်ခွင့်လို့ရှိရင်ဆရာတို့ဘာမှဖြစ်လာမှာမဟုတ်ဘူးအဲ့လိုပဲဒုတိယ paragraph လည်းအဲ့လိုပဲ select လုပ်လိုက်မယ်ပြီးရောက်လို့ရှိရင်ဆရာတို့က in margin ဆိုရင်ဆရာတို့တွေ့လား c ကဒီမှာတစ်ခု paragraph အထဲထဲမှာပဲ dc ကအပြင် margin ထဲမှာ drop gap ဆိုတာရှိသွားတယ်အဲ့ဒါကိုဘာခေါ်လဲဆရာတို့က drop capital လို့ပြောတယ်အဲ့ drop capital ပြီးရောက်ရင်ဆရာတို့အများနဲ့သင်တာလေးတစ်ခုရှိတယ် design ဟုတ်ပြီနော်အရင်တော့ပထမဆုံး16ခုကပါလေ homeပြီးလို့ရှိရင်ကျတော့ insert insert အောက်မှာပါလဲ drop gap ဆိုတာရှိမယ်ခုပါလဲ design ကိုတွားလိုက်တယ် design ကိုတွားပြီးရောလို့ရှိရင်ဆရာတို့ကဘာလုပ်မလဲဆိုရင် watermark ဆိုတာလေး click ခောက်လိုက်မယ်မြင်နေနော်အဲ့တော့ watermark ကို click ခောက်လိုက်တယ်ဆိုလို့ရှိရင်အများနဲ့ဘယ်မှာရှိမလဲ design အောက်မှာပဲရှိမယ် watermark ပြီးရင် confidential do not copy do not copy အဲ့ဒါလေးတွေရှိလာအဲ့တော့အဲ့ဒီပုံစံမှာဆရာတို့ဥပမာပြဆရာ confidential လေးကိုယူလိုက်မယ်ဆိုလို့ရှိရင်ဒီမှာတွေ့လားconfidential ဆိုတော့စလုံးလေးကရေစာအနေနဲ့ watermark အနေနဲ့ဝင်ရောက်လာအဲ့တော့ဆရာတော်ကဒီမှာဒါကို custom watermark click ခောက်လိုက်တယ်ပြီးရှက် confidential ကိုနာမည်လေးပြောင်းလိုက်မယ် PDC computer ဟုတ်ရင်အဲ့ဆိုရင်ဆရာတော်အယောင်လေးပြောင်းလို့ရမယ် okay လေးပြလိုက်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှင်ဆရာတော်ဘာပြောသွားလဲဒါကိုဆရာတော် watermark ထည့်တယ်လို့ဆရာတော်ပြောတယ်အဲ့တော့နေအခုအနေထားကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင် view ကိုသွားမယ် one page ကိုပြန်ကြည့်လိုက်မယ်ဆိုရင်တွေ့လားဆရာတို့ဘာတွေ့လဲဒီမှာရှိတဲ့ watermark PDC computer ဆိုတဲ့ watermark ကိုဝင်နေတာတွေ့ရဟုတ်ပြီနော်ကဲအဲ့တော့ပြန်တွက်ကြည့်အောင်ဆရာတို့ဘာလုပ်မလဲ insert ထဲကဘာလုပ်လဲဆရာတို့ drop gap မြင်လားခုချိန်မှာ drop gap ကမှိန်နေတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ဒီမှာကြည့်ဒါကို select မလုပ်ဖဲနဲ့ select လုပ်တော့မှပြန်လင်းသွားတယ်ကျွန်တော်ပြန်ပြောကြည့်မယ်နော်ဆရာတို့အပြင်ရောက်နေတယ်ဆိုလို့ရှိရင်ဆရာတို့ဘာမှမလုပ်မထားရင်ဒီနားလေးမှာမှိန်နေတယ်မြင်လားโอเคเนาะအဲ့တော့အဲ့ဒါလေးကနေပြီးတော့ဆရာတို့ဒီမှာဟောဒီကောင်လေးကပါလေတခုခုမဆက်လက်မလုပ်ထားရင်ဆရာ drop gap ကမှိန်နေလိမ့်မယ်အဲ့လိုပဲ design အောက်ကနေပြီးတော့ဆရာဘာထည့်လိုက်လဲ watermark ထည့်လိုက်တယ် watermark မှာပြန်ရှာမယ်ဒီ counter လေးမလို confidential တို့ do not copy တို့ draft တို့မလို့ကျင်လို့ရှင်ဆရာတို့ဘာလုပ်လိုက်လဲ custom watermark ဆိုတာလေးကိုဆရာ click ခောက်လိုက်တယ်ပြီးလို့ရှင်ဆရာတို့ဒီထဲမှာရှိတယ်PDC computer ပဲဖြစ်ဖြစ်ကိုယ်နာမည်ပဲဖြစ်ဖြစ်ရေးမယ်ပြီးရင်ကိုကြိုက်တဲ့ color လေးကိုယူမယ်ပြီးရင် diagonal သွားခြင်းလား horizontal သွားခြင်းလားဆိုတာလေးကိုဆရာတို့ကြည့်ကြည့်တော့ okay ပေးလိုက်ရင်ဆရာတို့တွေ့လားဒါဆိုရင် horizontal PDC computer ဆိုတဲ့ watermark ရောက်လာမယ်အဲ့လိုပဲဆရာတို့ diagonal ပေးလိုက်ရင်တွေ့လား diagonal ထွက်လာမယ်ဆရာတို့ကဘာလဲ PDC ဆိုပြီးတော့ဆရာတို့က diagonal ပေးလိုက်ရောက်လာတွေ့လားဒါကိုဆရာတို့ဘာခေါ်လဲ watermark ထည့်တယ်လို့ပြောမယ်โอเคနောက်တစ်ခုចောင်းသူចောင်းသားတွေအကုန်လုံး confuse ဖြစ်တာလေးတစ်ခုပြောပြမယ်
Sarah Dima teachers Salomon in Manekajara Sarah Dima Bama spelling Maravan, Bama Pola, or the Geru, the cuckoo Sarah of Mapjala, Umapin, what? Obino, Pina Valle, El Pulame, Umapin, Esma, Sia Fima, El Tapulame, Dilla, resolution Dima, and Nilay Lady Pola, Dilla, and our Sarah will call it Salomon Manilu, Mapin Grandma Manilu, to a Nilay Lady Piata. Obino, Dimadilla, and Nilay Lady Pola, and our college, Saruga, Diago, Saruga, PMBO Sitchin, a solution, Bell Domle solution. Home inside that economy got reviews with a tab blue connect. Reviews with a tab blue top you listen to about it. Spelling and grammar's value click on it. Oh, Bila, I don't know. Can I just target a hard economy? But I'm sure I have gone to sit with it. I mean, hold up. Okay, as we share GK Sharon Massachin solution. Yeah, the machine ignore all's value click out. I'm sorry, Dilla. Sharkuna wrong. Compulsory ma COML ဖြုတ်ခဲ့တယ်တွေ့လား COMPUL မှာဆရာတို့ပြန်ရှာပေးတယ်တွေ့လားဒါလေးကတော့ဖြင့် spelling လေးမှားနေပါတယ်အနီလေးတွေ့လား spelling error လေးဖြစ်နေပါတယ်ဒါလေးကဘာဖြစ်လဲဒါလေးကဒီမှာ compulsory ဖြစ်တင်ပါတယ်ဆိုပြီးဆရာ click ခောက်လိုက်တယ် fee ဆိုလဲအဲ့တွေ့လား FIELD fee ဆရာ fees ပြောင်းပြင်လား friend ပြောင်းပြင်လား title ပြောင်းပြင်အဲ့တော့ဆရာ fee လေးကိုယူလိုက်မယ် Because we let you know, Solomon, because Peter, Dilla. Echima, Alum Pio, Siakuna, don't know my Pietara, Erocharima. Spelling and grammar check is complete, Sure. Message Lipola, Erocha, Okili Pila, ya. Era, Pema, don't we let her, Saruga? Diago, Sapume, Damo Repoco, print out to the solution, Saruga, you know, proof, patent, bonda, line, Saruluya, Erao, Saruba, Colile. Spelling and grammar check your call. Yes, correct. Error, Sarah, spelling and grammar check at the machine. Pilosin, Sarah, Dima, Divalima, the coolie, Jolime, Janava, Sira, so in Sarah, what counts, Alice? Okay, Sarah, what counts, Palaji, Marmale? Page one page. Being what? Neang has a shit, 258. Correct, double ole, Tom Diana, the shit. Being space, Tom Lia, Tuna shit, paragraph, and the cushy letter, Kunakushi. Line ben line sheet, school line sheet, so you're popular. The Kalija, Diha Bega, Dom Malesra, the two thesis, the two reportiga, and there's no saloon donya, Jiva, Sarah Summer Pilusian, and there's no saloon donya, what 300 watt Jiva solution, Sarah Dima, 258 watt pit, Sarah Note, 300 watt pit out, Sarah Light Bureau, the Jamun, the Jamun, Sarah Tabiro, Reportema, Tabiro, Jinkomi Yava. No other solution, Sarah Digongo. I call it so in Sarah what gong call him. Okay, be like no. Get early being Sarah Bali, not to me now, Sarah Satuagin solution. Sarah Dali, who blue lamb is we design inside take a drop catrilla, drop cabusia, nan pulan pupa. Pure dolution Sarah Balu, Miss Dishagino, Sarah Balu, Dali, who select low light. Hobby not, select low beyond Sarah Apollo Mubu. Dia apol lemu bu, dia out lemu hobu, leder lema, right kali kolai de, siapa balu lele, copy le kulai. Pure solution siapa balu lele, dinari ma, asong le ma kali kau de, piing kibu boga, enter suali gu, siapa nace kaulai. Tapi no enter nace kaulai. Ero, pembe pembe ameno siapa balu lele, dia gu, okay, dia gu nene le kali kaulai de, tu lah. Balu like dale, di mana klik kau ede, right klik la, selalu like de, pin right klik pin di mana tu la, copy u, siapa klik kau ede, pin right klik pe, siapa balu like le, enter li di mana kibu poga, enter li gu, siapa nace kau ede, hela, enter, tapi no, nace kau ede, ni ada uji tuare, pin aje mabe, right klik yang kau ede, left klik, pilu sih siapa balu like le, paste soalnya, no, copy paste kau jangan lupa apa, jangan uji me balu like de. Saruga copy paste balu le copy lo de pin balu le paste lo lai da be hobi no a le go saru sae ga lo khai ma le tan ne ma saru sae ga ti ti pye aw lo chi me ka lo ba bi lo a ra go lo khai na le so ro saru ba bi lo a ra go lo khai na le so ro Dima Shire, Sarah paragraph formatting you thing in over, Pemale, home of Mabe, Hella. Baudolai, Sarah di Madrilla, paragraph formatting click holiday, P. Center Bullide. Drilla, Conaro, Bebe Ganide, align left,
ပြီးလို့ရှင်ချာဒီဘက်မှာလဲ center ပြီးဒီဘက်မှာလဲ align right သုံးခုရမယ်เนาะအဲ့တော့ဘာရှိသွားလဲ align left center align right being justify တိလားအဲ့တော့ဘာလို့လုပ်လဲလဲဆရာပြန်ပြမယ် ဒီကောင်ဆိုလို့ရှင်ဆရာ align left ကိုထားထားလိုက်မယ်ဟုတ်လား align left ပြီးနောက်တစ်ခု ဒီကောင်ဆိုလို့ရှင်ဘာလဲ center တိလားပြီးဒီကောင်ဆိုလို့ရှင်ဘာလဲ align right ဒီဘက်ကိုညှိထားတယ်เนาะ ပြီးရင်နောက်ဒုတိယ paragraph ဖြစ်တဲ့ဆရာဒါလေးကိုဆရာဘာလုပ်လိုက်လဲ justify ဆိုပြီးတော့ဟိုဘက်ဒီဘက်ညှိပေးလိုက်တယ် အဲ့တော့ဆရာဘာဖြစ်သွားမလဲဒီမှာကြည့် ဒါကဘာလဲ align align left left ဆိုပြီးတော့ဖြစ်သွားမယ် နောက်တစ်ခု ဆရာဘာလုပ်လိုက်လဲ ဒီမှာကြည့် align ဘာလဲ center center okay ပြီးရလို့ရှင် ဆရာဘာလုပ်လိုက်လဲ right ဘာလဲ right right ဆိုပြီးတော့ဆရာတို့ကတင်လိုက် ဟုတ်ပြီ ပြီးလို့ရှင် ဆရာဘာလဲ click ခောက်လိုက်တယ် ပြီးရင်ဆရာဘာလဲ justify လို့ခေါ်တယ် justify justify လို့တဲ့ခါကြလို့ရှင် ဆရာတို့ဘာတွေ့ရလဲ justify မှာကြတော့ဆရာတို့ဟိုဘက်ကော ဒီဘက်ကော ညီနေရတွေ့ရ အဲ့တော့ခုနောက်ပိုင်းပုံတွေမှာခုနောက်ပိုင်း သုံးတဲ့စီမှာ ဆရာတို့များသောအဖြင့် ဟိုဘက်ဒီဘက်လှောက်အောင်လို့ဆရာတို့ justify လေးကိုသုံးတယ် အဲ့တော့ညီမဘာပဲရိုက်ရိုက် ဆရာတို့က justify လို့လို့ရပါ ဟုတ်ပြီနော် ကဲ အဲ့တော့ဆရာတို့ဒီ lesson လေးမှာ မရှိဝမ်းလဲဆိုရင် ဆရာတို့ကပြန်ပြောပြမယ် ဆက်ဆက်ချင်း insert ထဲက drop cap ထဲတာပြောပြသွားတယ် ဟုတ်ပြီနော် drop cap မှာ none ရှိမယ် drop ရှိမယ် emergency ရှိမယ် ပြီးရလို့ရှင် ဆရာတို့က design ထဲကဘာထည့်သွားတာပြောပြပါလဲ watermark ထည့်တာပြောပြသွားတယ် ပြီးရလို့ရှင် ဆရာတို့ကဘာထည့်သွားလဲဆိုလို့ရှင် ဆရာတို့ review အောက်က spelling and grammar check လုပ်တာကိုပြောပြသွားတယ် ပြီးရလို့ရှင် ဆရာဒီဘက်မှာ word count ထည့်တာကိုပြောပြသွားတယ် ဒါတွေကဘာလဲ review အောက်မှာပဲ เนาะ ပြီးရလို့ရှင် ဆရာတို့က paragraph formatting 4 ခုဖြစ်တဲ့ align left align center align right justify ဆိုတာလေးကိုဆရာတို့ပြောပြသွားတယ် okay ဒီ session ဒီမှာပဲဒီ video ဒီမှာပဲရက်မယ်နောက် video မှာထပ်တွေ့ကြမယ်เนาะ thank you ပါ